สมยังโยธรรมโยติมหิโยมหาธรรมโยธรรมยุทิวะทิวานังตันตะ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 มีนังโมมหิโยตุนัยปุญญูนัมเมลูโรมีโยอุไคปุโสมุโรติธรรมโมไตตะโตมหาธรรมโยมญาญญาจีเจอโปโรอิริลีปารมีสาระสริยาอปองอจองดูนินดีจิตโนมุเวทะโตโยนาโตงาอิกุเวงาวุเกยิงาเมมะชะลุนันยะอิกุสาวะโตชินอัญญตวะสินโกยัตติเทวะเทวานังจุตไทมะจุตไทတိုက်ကြလာကောင်းတန်းလောကရနာရောက်လာကြကုန်သောမဂ္ဂင်္ဂရူဤသံယေစီရေညီညာပေါင်းစုရာမဟာဝံတို့ဤ၌ဒေဝဒေဝနံပါဠိယောက်ကမြတ်တော်ရဟန်းပါငါရအရှင်ဖြုတ်ခြင်းမဲ့ကိုကျေတန်းကုန်ဤသို့သူနတ်ဇမာပေါင်းရစွာတို့ဤသမယံဒုက္ခလေးကျလိညာမဲ့နေတန်တန်ရှင်တွဲကြွယ်ဝင်နိုင်ခြင်းကိုသမယောတိအဘယာနုတယံဣန္ဒြိယံဟုညာလောဘုရားသံဃာရှင်မုဇ္ဇထင်တွင်သူတော်မူခဲ့လေ၏။တန်တကပူကံခာသိဉ္စဉ္စတော်မူသောသိတိတော်မူသောသဒ္ဒနာကတာယုသေလေးမြတ်ကုသအပ်သည့်သူမြတ်စွာဘုရားအားနေခန္ဓာငါးခုပေါင်းစုမိသောတပည့်တော်၏နမောကာယပလီဝစီမနာသုံးွာရခြင်းမြတ်ပါယိုကျိုးလဆုံးမိုးရေကျိုးကိုကြောခြင်းသည်အတူစင်ရဲ့မသွေးဖြစ်ပါစေသတည်းသာဓုသာဓုသာဓုယနေ့မဟာသမယတုတ်တော်ကြီးကိုဟောဖို့ရာအတွက်ရန်ကုန်မြို့တကဥသိဉ္စရဲ့တယောက်သားတောက်မှန်ကျော်အရာမဟာသမယတုတ်တော်ဟောဖို့အဆင့်ဆိုင်လာတယ်လို့နိုင်ငံအနှံ့ပြောင်းမှလည်းမယုံလားကြီးနေ့မဟာသမယနေ့အဖြစ်ဖြင့်တမားပြီးတော့မဟာသမယတုတ်တော်ကိုရုပ်ပိုက်ကြနာယူကြတရေစေကြပြုနေကြဒါကြောင့်အဲ့ဒီမဟာသမယတုတ်တော်ကိုပါဠိတော်အနေနဲ့နာယရခြင်းဖြင့်တရားဓမ္မရဲ့ပုံတော်နဲ့မှာပါတဲ့အတိုင်းကျမ်းနာရခြင်းအပူစင်းရဲ့ကျမ်းနာရညံ့တဲ့ခြင်းအပူရာဂဒေါသမောဟစတဲ့အပူတွေကိုသိစဉ်အင်းရင်းစီတတ်တဲ့ဘုရားတရားတော်ရဲ့ပုံတော်ရှိသည့်တတ်သည့်ရှိသည့်အလျော်စွာအနေဒီတော်ကိုနားမလဲသည့်တိုင်အောင်သာဘုရားရှင်ရဲ့တရားတော်ပဲလို့သိရတဲ့ချင်းနာယူရတဲ့ချင်းရှင်ရရတဲ့ချင်းရာဂဒေါသမောဟစတော့အတူတူအေးစေတတ်တဲ့တတ်တည်ရှိတယ်ထို့တော့တစ်ချင်းတက်ပြီးတော့ကိုပါဠိတော်ရဲ့ကိုလိုရင်အနေတိတ်ရောကိုပါဠိတော်ကြီးကိုဘုရားရှင်တော်တော်မူရာကြီးရဲ့အကြောင်းကျောင်းကြီးဆုံးရတော့ဘုရားထုတ်ပါတော်ကိုသိပြီးတော့နာယူရရင်ချင်းအဲဒီလိုနာရီရရင်ပြန်ပုံမပြီးတော့တရာတရားတို့ပွားနိုင်တယ်အဲကြောင့်မဟာကမြတ်တုတ်တော်ကြီးရဲ့မဟာကမြတ်တုတ်ခေါ်ကုန်မဟာကမြတ်တုတ်တော်ကြီးဖြစ်ပေါ်လာကုန်ဘုမာကမြတ်တုတ်တော်ကိုနာယူရစ်ဆိုရစ်ဆိုနာယူရခြင်းကြောင့်ရရှိနိုင်တဲ့အခုအာနိသင်လေးတွေသိပြီးတော့မဟာကမြတ်တုတ်ကိုနာပါရအောင်လို့ပြီးတော့ရှင်ဥစ္စာဘာကြောင့်မဟာသမယတုတ်ကိုခေါ်ရလဲလို့မေးရင်ချင်းမဟာသမယောတိမဟာသမုဟောတဲ့မဟာသမယဆိုတာတော့မဟာကမြတ်စွာဘုရားသမယကကုဝေစီဝေမူတဲ့အကံမှာဟောအပ်တဲ့သုအတိတ်တဲ့ရှင်ကတော့မြတ်စွာဘုရားတို့မြတ်မာရီယဟနာပုဂ္ဂိုလ်တွေကုဝေစီဝေမူတဲ့အကံမှာဟောအပ်တဲ့သုဖြစ်တော့ကြောင့်မဟာသမယတုတ်တပိလဝတ္ထုကြီးအမင်းမဟာဝံတော်ကြီးမှာတာယိယကံမြတ်တော်ယန္နာငါးရာနဲ့တကွာ
တက်ကြဝလာကဝတက်တော့မှရှိဝေရောက်လာကြကုန်တော့နတ်ကမှာအပေါင်းတို့သူယုံကြီးရှိဝေမိချိန်မှာဘုရားရှင်ခေါ်တော်မူအပ်တဲ့ပုစ္ဆေလေးတော်ကြောင့်မဟာသမယတုံးယဟနာ၅ပါးနဲ့နတ်ကမာကြီးတက်ကြဝလာကဝတက်တော့ကနတ်ကမာကြီးငါကစုဝင်းကြီးစုဝင်းကြီးတဲ့သင်ခေါ်တဲ့ပုံလို့မဟာသမယတုံးလို့ခေါ်တယ်အဲဒီမဟာသမယတုတ်တော်ရဲ့အကျိုးအနိစဉ်ကိုသိဥ်ကပြောရမယ်ဆိုရင်ဖြင့်တုတ်တော်ဒီမှာပြုတ်တုတ်တော်နဲ့သူအပိယပိသစ္ဆုတ်ပံကျေတံ္ဍရာကျေရှိကြတယ်ပေါ့အဲဒီတုန်းကတံ္ဍရာကျေဆိုတာကတော့ဖြင့်သူတပိဘုံဘောရောက်ရခြင်းနတ်ရသူတပိသူရသူတပိရောက်ရခြင်းကမိဘတရားရောက်နိုင်ခြင်းဆိုတော့အကျိုးသစ္ဆုတ်ပံမှာကတော့မဟာသမယတုတ်တော်ရဲ့အကျိုးတွေကိုပြောရမယ်ဆိုရင်အဘဒကကိုယ်တိုင်ကဣဒံဗနာမဟာသမယတုတ်တာနာမဒေဝတာနံပိယမနာပံဒီမဟာသမယတုတ်တော်ကိုမတ်ပြီးသိစ်စ်တယ်တဲ့မတ်ဖြစ်သေးတုတ်တော်ကြီးတဲ့ဒီတုတ်တာ။ဘာလို့ဒီမဟာသမယတုတ်တော်ကိုမတ်ပြီးသူဖြစ်ကြကြုံမတ်ဖြစ်သေးတုတ်တော်ကိုဘာကြောင့်ဆိုရတော့လို့ဆိုတော့ဒီမဟာသမယတုတ်တော်ကြီးကတောကြဝလာကဝတိုက်တောင်းမှာရှိဝိညာရောက်လာကြုံတော့နတ်ဇမအပေါင်းတို့ကိုအထူးအဖြင့်သူရဲ့ဆံရဆံရအမျိုးအမေရိစတ်ဒီဂုံလေးဒါလိုထုတ်ဖို့ပြောဆိုပြီးတော့သူတို့ကိုအထူးတလို့အပြင်ပြောခြင်းကအရေးသိအရေးကြီးတော့အနေနဲ့ဥတည်ပြီးတော့ဟောတော်မူတဲ့ပုံမျိုးလေးမတ်တွေကအမတန်ဖြစ်ကြတယ်တဲ့ဒီတုတ်တော်ကများရက်ခံနေတယ်ဆိုဒီတုတ်တော်ကများကြားနာဖို့ရဖွင့်တယ်ဘယ်တော့များကြားရပါမလို့ဘယ်တော့များနာရပါမလို့အမျိုးတော်သူတို့ဟာနားဆင်ပြီးတော့မြေတတ်ကြတယ်လို့အဲ့ဒီအခါကမှာပဲဒေဝတာကြီးရာဥဒံဒုတံသူမိပံမာတိဩဥဒတောတာဝိသရံတိဒေဝတာနတ်ကမာတို့ဥဒံဒုတံဤမဟာသမယတုတ်တော်ကိုသူမိပံမာနာကြကုန်အံကြားကြကုန်အံဣတိဤတို့ကြံရဩဥဒတောတာစေတုတာအတော်နာရှိကြကုန်ဒီဝါနာကွင်းနေကြကုန်ဒီဘုဒ္ဓဝါကြီးရဲ့ဝိသရံတိဆိုသူဤဤလီနေတတ်ကြကုန်ဒေနာညာမဟာသမယတုတ်နာရပါမလို့ဒေနာညာမဟာသမယတုတ်လက်ခံကြားရပါမလို့ဒီလိုများတော့သူတို့မဂ္ဂမာရီဟာအတူတူဖြင့်လူလောကနဲ့ဆိုရင်ဖြင့်မတ်တွေဟာနားဆင်လို့ကြပါတယ်လို့နားဆင်လို့ကြပါတယ်။ဒါကြောင့်လို့ဒီမဟာသမယတုတ်တော်ဟာသူကဆရာတော်ကြီးများကပညာစစ်ပင်စစ်ရာစစ်ဒီမြို့စစ်ွာစစ်ဒီတူထောင်းတဲ့နေရာတွေမှာတူထောင်းပြီးကနေရာတွေမှာဒီမဟာသမယတုတ်တော်ရွတ်ထိုက်တယ်လို့မတ်တွေဝါဒီရောအဆောင်အဆောင်ရဖို့ကရွတ်ထိုက်တယ်လို့ဆရာတော်ကြီးများရွတ်လို့ရှိကြတယ်နောက်ဖြစ်တဲ့အကြောင်းပုံသက်တွေလေးတစ်ခုထုတ်ပြရမယ်ဆိုရင်ဒီဟိုကျောင်းမှာကောတိပပတခေါ်တဲ့တောင်စွန်းကျောင်းတောက်အတွင်းမှာနာဂလီနာလို့ခေါ်တဲ့နဂလောင်ကြီးတစ်ခုရှိအဲ့ဒီလောင်ကြီးရဲ့တကားမုတ်အနိမာလည်းပဲဇံတော်ပင်တပင်ကြီးလေအဲ့ဒီဇံတော်ပင်မှာလည်းပဲစောင့်ရှောက်နေတဲ့ရုပ်ကိုယ်ပုံမကျေနတ်သမီးတယောက်ရှိအခါတော်ရတဲ့ဉာဏ်တော်ကြီးတစ်ပါးကအဲ့ဒီလံလဲမှာဝင်ပြီးတော့နေရင်တော့တမိတော်မဟာသမယတုတ်ကိုသရပင်ညလို့ခေါ်တဲ့အတန်တာရာရာနဲ့မဟာသမယတုတ်တော်ကိုကြီးကြီးညိုညိုရော့ပြီးတော့နေတော့အဲ့ဒီမဟာသမယတုတ်တော်ဆုံးသွားပြီတဲ့တရားနဲ့အဲ့ဒီကံတော်ပင်တော်ကြီးကသာဓုသာဓုသာဓုဆိုတော့အတန်သာသာရာရာသုံးပြီးခေါ်ရန်ကြားတော့ညာကဘုရင်မလဲမင်းဒီလိုတော့သူရောက်တယောက်ဆဲမိမိတယောက်ဆဲရောက်နေတယ်ဆိုတာလည်းပြီးတယ်တောင်းရင်ကျင်တော့ဘယ်သူမှမရှိဘူးဆိုတာပြီးရတယ်ပါရုခေါ်ရံကြလို့တင်တူတော့လို့ဒီဘောက်ကနေဆွတ်နေဣရဏသမီးကတပြီးတော့ပါဗျာတဲ့ရုပ်ကိုးနာသမီးပါကွာအဲဒါကြောင့်ပါရုခေါ်တော့အရှင်ဘုရားရုပ်တဲ့မဟာသမယပုဂ္ဂိုလ်တပြီးတော့နာရလို့ဝမ်းရောက်လွန်းနေဝမ်းပါလွန်းနေတပြီးတော့ပါရုခေါ်ပါတယ်ဗျာတဲ့တပြီးတော့ဟာတဲ့ဘုရားရှင်မဟာဦးတော်ရဲ့မှာခေါ်တော့ဘူးကငါတကနာရပြီးတော့နောက်ဒီမာရမြတ်တုတ်တော်ကိုနားရင်လုံးတော့နားဖွင့်ပြီးတော့နေကြတာယခုမှတော့အရှင်ဘုရားရုပ်မှာပဲဒီတော့နားရပါတယ်ဆရာဒါကြောင့်တပြီးတော့ဒီမာရမြတ်တုတ်ရုပ်ခံကြတဲ့အခါမှာပြည်ရုံလုံးတော့ပြည်ပြည့်ပြည်ပြီးတော့ပါရုခေါ်ပါတယ်ဘုရားလို့အတူလို့ကြောက်ဒီတော့ယဟန်းနာလေးကဆက်နေတယ်ဒီလိုဆိုရင်နဲ့မာရမြတ်တုတ်အဲ့ဒီအရှင်အဲ့ဒီမှာနားလို့ရတယ်ဆိုရင်မာရမြတ်တုတ်ရဲ့အဆုံးမှာတက္ကဝလာကဝတ္တိကောင်မှနတ်ကမာပေါင်းတို့စစ်တန်းခူရတယ်လို့ကြားလိုက်ရဘူးပါတယ်ပြီးတော့အသင်းနတ်သမီးယဟန္တာမျိုးဖြစ်လိုက်ပါသလားအရဟတမရတ္တကိုတရားပြညာရပါသလားလို့ဆိုတော့မရပါဘူးသူကတပည့်ယဟန္တာမဖြစ်ပါဘူးဒါပြန်အနာဂံဖြစ်ပါလားလို့ဆိုတော့မဖြစ်ပါဘူးကွာမဟုတ်ပါဘူးနောက်တက္ကရာယံ
ဖြစ်ပါကြလားဆိုတော့မဟုတ်ပါဘူးဟာတတိတော့မဖြစ်ပါဘူးဆိုတော့ဒီလိုကိုသောတာပန်ဖြစ်ကြလားလို့ဆိုတော့အိုးအရှင်ဘုရားကလည်းမင်းမညာကိုတကားလကားစီနေနေတယ်လို့မပြောတော့ဘူးတော့မစီတော့ဘူးဒါဟိုအရိယာပုဂ္ဂိုလ်များရဲ့ထုတ်ဆောင်တစ်ခုပေါ့အမှားတော့သောတာပန်နေမှာပေါ့သောတာပန်မို့လို့ထုတ်ပါတယ်တကယ်တော့သောတာပန်လို့မစီဘူးတော့အရိယာပုဂ္ဂိုလ်များဟာမိမိကိုမိမိဟိုအတိတ်မှာအပိစ္ဆာဆိုတာအပိစ္ဆာ၄ပါးတော့မှာအတိတ်မှာအပိစ္ဆာဆိုတာပြီးတော့မိမိရတဲ့တရားတွေကိုဘယ်တော့မှထုတ်ပေါ်ပြီးတော့မပြောလို့ကြာဘူးတော့အရိယာပုဂ္ဂိုလ်ရဲ့သဘောကဒါကြောင့်အရိယာပုဂ္ဂိုလ်ဖြစ်သူရဲ့သဘောကအဲတော့နတ်သမီးကတော့မရှိဘူးဟိုသင်ကြားရလည်းကမင်းနိုင်ငံကိုလို့ပြောပြီးစကားပြောလိုက်ပြီးတော့ဒီယဟန်တော်လေးကဒီတော့တာကတော့ဖြစ်ပေါ်ရတယ်လို့သိသွားပြီးတော့ဒီလိုဆိုရင်တဲ့ကိုယ်ကိုကျွန်တော်မမြင်ရပါလားတင့်ကိုကိုရှင်ကြကမ်းပါလို့ယဟန်တော်ကြီးကတောင်းမှန်တော့သူကအရှင်ဘုရားတပိတော့တကယ်လုံးတော့မပြပြရဘူးနော်အရှင်ဘုရားမြင်ရရင်တပိတော့ပြပါမယ်လို့ဆိုပြီးတော့လိုင်ကိုတကားရဲ့တော့တော့တောင်းတော့နေပြီးတော့လက်ကောင်းလေးလက်စစ်လေးတစ်ခုထိုးပြီးတော့အဲ့ဒီလက်စစ်လေးကိုပြတာဟာခိုးကြီးတစ်ခုလုံးလိုင်ကိုကြီးတစ်ခုလုံးပြောင်းနေတဝန်းဝန်းအလောင်းလေးလေးပြီးတော့နေတယ်လို့ဆိုတာယဟန်ကလေးတဟန်တော့အိုးပြေလိုက်ရပါတယ်တဲ့ဒီဘုရားဟာဒီဟိုမှာဖြစ်တယ်ဘုရားဒီဘုရားကလေးတော့အခုပြောနေတာကတော့ရှင်ဒီမဟာသမယတုတ်တော်ဟာမတ်တေသိတုတ်တော်လို့မတ်တေကအမတန်နာယူလို့ကြတယ်ကျမ်းနာလို့ကြတယ်ကျမ်းနာလို့လို့ကိုပဲနောက်ဆုံးပြီးတော့ဤလိမ္မာကြကြပါတယ်အတူတူနဲ့ဒီမဟာသမယတုတ်တော်ကိုရုပ်ဖတ်တဲ့ဒီရုပ်ပေါ်နေတဲ့ဒီမကြမကြတတ်နိုင်လို့ရှိရင်မိခင်မိခင်ရွတ်နေတဲ့ပုဂ္ဂိုလ်များဆိုကြရင်အထုမတ်တွေအဆောင်ကျောက်မှုကိုခံရတတ်ပါတယ်လို့ဒါကြောင့်ဒီမဟာသမယတုတ်တော်ဟာမတ်စစ်စစ်တုတ်တော်အထုတဲ့ချင်းမတ်တွေရဲ့အဆောင်ကျောက်ကိုရယူနေတဲ့ပုဂ္ဂိုလ်တွေဆိုရင်ချင်းဒီမဟာသမယတုတ်တော်ကိုမိခင်တမို့တတ်နိုင်လို့ရရနိုင်အောင်ကိုကိုယ်တိုင်ရနိုင်အောင်တမို့ရပါတဲ့မဟာသမယတုတ်တော်ကိုတစ်ဆင့်နာနေအောင်နာယူကြည့်ရမယ်အောင်ကျိုးစားဖို့ကောင်းဒီမာရိယာတို့တော်ရုပ်မြေရှင်ရဲ့မေယာကြီးတော့ရောက်ပြီးတော့အကျိုးစုကိုပုဂ္ဂိုလ်ကြီးတယောက်ကဒီမာရိယာတို့တော်ရုပ်ကြည့်နေတဲ့အတွက်ဒေမေယျာတဲ့အန္တရာယ်ဒီမာရိယာကြီးဆိုင်ရတယ်လည်းကလုံးမသိစဉ်းမီးရဲ့ဒီဟန်ကြီးကိုသိရဖို့ရဆိုတော့အကြောင်းတခါတည်းမှာသူဒီရဆရာတွေဒိဋ္ဌိတွေနဲ့ကဆရာတွေလက္ခဏာဆရာတွေကဒီဒီကြောင့်မင်းမကောင်းလို့ဒါရောဘယ်တော့လဲကိုလို့ပြလို့မယ်ဘယ်ရတဲ့ဘယ်ရတဲ့မှာရှင်ဘယ်လိုတင်ဖောင်းနေလားနဲ့ဘယ်လိုနောက်တဲ့ဒီစိတ်တော်လို့ပေါ်ထားကြပေါ်လို့ဆိုတော့ဒီမာရမြတ်ပုဂ္ဂိုလ်အများရန်ရွတ်တယ်လို့ရှိကြတဲ့တဲ့လူကိုဒီယောနီမကောင်းတဲ့လက္ခဏာတွေဟာမဖြစ်ပေါ်လာဘဲနဲ့လို့ကျင်းလို့ရတာကျင်းလို့ခေါ်ရတာကိုသူကိုယ်ရင်ကြည့်ရပါတယ်လို့လက်ခံပြီးတော့လက်တွေ့တာရကအနေနဲ့ပြောပြထားတာလည်းတွေ့ရပါတယ်။ဒါကြောင့်ဒီမာရိယာတုတ်တော်ကြီးကိုပုဂ္ဂိုလ်ရင်ရုပ်ဆုံနိုင်တဲ့ဆိုရင်ချင်းကျေးဇူးတရားဆောက်ပြီးလို့မိမိဒီလာမိမိမကျိုးမပေါက်မကြောက်ကြအောင်ဘုရားရှင်ထာမဒီလာဆောက်ပြီးလို့တော့လာဒီမာရိယာတုတ်တော်ကိုပြတ်တယ်။ပြတ်တာပြီးတော့မှမာရိယာတုတ်တော်ကိုပြေးရတော့ဒီပြေးရတော့ခုတူကြောင့်တက်တာပြည့်တဲ့အနေနဲ့ပေါ့ကျွန်တော်ဒီမာရိယာတုတ်တော်ကိုတို့တဲ့မှာမှရတာနာကြဒီလိုပါဦးဒီမင်္ဂလာတဲ့ကာလကကျွန်တော်လည်းလောကီလောကီကမကြောက်ပဲအကျိုးပေးပါစေတည်းလို့အဒီလိုလေးသစ္စာပြုဒါကတော့ကိုယ့်အတွက်သစ္စာပြုဆုတောင်းတာပေါ့ဒီမှာဒီမှာဒီမှာတုတ်တယ်ကိုသစ္စာနာကြရတော့ဒီလိုကောင်းမှုအပေါ်ပါရကိုမိဘဆရာသမားရှင်မြတ်တို့တင်္ဃာတို့အားလည်းကောင်းဘာဒနာတွေတော့ဘဝကောင်းလောကကောင်းနာကောင်းတို့အားလည်းကောင်းသမုဒ္ဒရာသံသမေဓာကုံတော့အမိပောင်းနေကြတယ်စံကြနေကြရင်တော့ကိုယ်တော့နာအိမ်ဆောင်နာမြို့ဆောင်နာရာဆောင်နာစသဖြင့်နာပေါင်းတို့အားလည်းကောင်းအပြုအမူမှာဒီနေ့ဒီတော်ကိုနာကြလို့ခင်အမိတော်ဝင်ကျင်လို့လာရမိကြဝင်တော့တရားနာလာရကြကုန်တော့မဂ္ဂမအပေါင်းတို့အားလည်းကောင်းသုံးကြတဲ့ဝင်ကျင်လို့ကြကုန်တော့တတ္တဝါတွေကအမျှပေးပါ၏အမျှကြေးဆန္ဒကြပါစေလို့တပ်ပြီလို့ဥစဉ်လေးစဉ်များအဲ့ဒီအပြည့်အစုံလေးတော့မဟာဓမ္မတုတ်တော်ကိုရွတ်နိုင်ရမယ်တုံးဖို့နာယူနိုင်ကြမယ်ဆိုရင်ချင်းလက်ထူအကျိုးရအောင်အောလာအောင်ပြေကြပါလိမ့်မယ်လို့ရေရင်ကြည့်ပြီးနဲ့ရွတ်နိုင်နာနိုင်ကြတဲ့ပြီးတော့မဟာရမယတုတ်တော်ဖြစ်ပေါ်လာခြင်းရဲ့အထုပ်ပတ်ကိုပြောရမယ်ဆိုရင်ကျင့်ဒီမဟာရမယတုတ်တော်ကအကြောင်းဖြစ်ပေါ်လာခဲ့တယ်လို့ဘုရားရှင်ကမြတ်တော်မှာဒီမဟာရမယတုတ်တော်ကိုတော်တော်မူခဲ့ရပါတယ်လို့ဆိုရင်ကျင့်ကပိလဝိထုမြို့နဲ့ကောလိယမြို့နှစ်ကြီးတောင်တွေရဲ့ကြားမှာ
တော်ကြီးလို့ခေါ်တဲ့မြတ်တမရှိဘုရားရှင်ကအဲ့ဒီအချိန်မှာတာဝတိမျိုးဇေရန်တောင်းမာတရင်တို့နေရာမျိုးလဲအဲ့ဒီတော့တရင်တို့နေရာမျိုးတော့ဘုရားရှင်ရဲ့ဘာရာဇာတိမြေလုံးဇာတိတက်တော်မူတဲ့တပိလဝတ်သူနဲ့ဘုရားရှင်ရဲ့ဇေရန်မျိုးတော်ရင်းနဲ့ဖြစ်ကြတဲ့ကောလိယဆိုတော့မြို့တော်အဲ့ဒီတပိလဝတ်ဒီမှာကောလိယဝတ်သူဆိုကောလိယဆိုတော့မကြည်တော်တဲ့ကျမ်းမှာဘောဂီမျိုးခေါ်တဲ့မြတ်တယ်ရှိတယ်စိတ်တည်ကျတဲ့မြတ်တော်မဟုတ်ဘူးအဲ့ဒီမြတ်ကမျိုးရည်ပြီးတော့တပိလဝတ်သူကလောဓမာတွေနဲ့ကောလိယကလောဓမာတွေတာတမန်သခင်ကပေါ့များတော့ဖြီးပြီးတော့လေလောက်ကိုရအပ်တဲ့ကြီးကြီးပြီးတော့အများရန်တုံးဆဲနေကြဒီလိုနဲ့လေလောက်နေကြတက်ရတော့မယုံရမှာမောရလည်းခေါင်းနေတယ်အဲ့ဒီလိုမိုးခေါင်းနေတဲ့မြေထဲမှာကြီးအနေပြီးတော့နေကြီးအနေနေလို့မကြီးတော်တော်ဓမ္မတွေရေရေတည်နေငါးကြီးနဲ့ပြတော့စိတ်ကစက်တနာပေါ်လာမြေလူပဲတတ်တင်လာတဲ့ဆိုကြပါတို့အဲ့ဒီမယုံလာလည်းကြောင့်နေပြီးမိုးကလည်းခေါင်းနေပြီးကျိုးခြင်းစိုက်ခြင်းလည်းပေါ်နေပြီးကျိုးထောင်ခြင်းလည်းကြနေပြီးအဲ့ဒီချိန်မှာကြီးကလည်းပဲမိုးခေါင်းထားတဲ့အတွက်နှစ်တန်းလို့နှစ်ကြီးအောင်ကလေကမာတွေအတွက်လုံလုံလောက်လောက်ရနိုင်တဲ့ရေအစီအမရလည်းမရှိတဖက်ဖက်ဆိုလုံလောက်အောင်ရနိုင်တဲ့အစီအမရှိနေတဲ့အခါမှာတပိလာဝတ္ထုမျိုးသားတွေကလေကမာတွေကပြောကြတော့ဘို့ဒီတို့နေရာချင်းတို့နှစ်ကြီးအောင်လုံလုံပြပြီးတော့ယူလို့ရှင်ဒီနဲ့မလောက်တော့ဘူးဒါတော့တို့တပိလာဝတ္ထုလေကမာတွေအတွက်ကဒီနဲ့ပြေးကြပါကျန်တဲ့ကတည်းကတို့စိုက်ကြိုးလို့တို့လေရီအောင်လာမှာဘာသာညတိုက်လို့မအောင်နဲ့ဆက်ဆက်လုံးမအောင်နဲ့အတူတူချင်းတို့ရတော့ဒီရေကိုကြည့်ပြီးတော့အောင်းဆိုင်နေလေ။မေရဝံဆိုင်လေကွာတွေထွက်လာတဲ့ခါကျတော့တင်းတို့ကလာပြီးတော့အင်းကိုယ်လေးတောက်တံကရနဲ့လာပြီးတော့ဝေကြဆန်းရဖို့အဲ့လိုဆိုရင်အကျိုးတည်နိုင်တဲ့တို့ကိုကြည့်ပေးပါ။သတိရဝိသုလေဓမ္မတွေကပြော။ဒီကလည်းကောင်းကြီးကလည်းဓမ္မတွေကလည်းဘယ်ခံနိုင်လို့ဆိုရလဲ။ဟိုးတင်းတို့ရဲ့ဇာတ်လေးဒီရမှာဖြစ်ပြီးတော့ကလာအပြည့်နဲ့အေးချမ်းချမ်းဆိုင်နေတဲ့အခါမှာတို့ကသေမျိုးသူမျိုးကတောက်တံကရများယူပြီးတော့စိတ်ကြီးအိမ်နဲ့တောင်းတောင်းနဲ့တဲ့ပြီးလို့နေအပေါ်ရနဲ့တင်တို့ရဲ့ခံပေါက်တွေလာရောက်ပြီးတော့တို့ကစကားဝယ်ရမလားတို့ကတင်တို့ရဲ့အိမ်ပေါ်မှာလာရောက်ပြီးတင်တို့ဒုတောက်ပြီးတော့တို့ကစကားဝယ်ရမလားစကားယူရမလားတို့ဒီလိုဆင်းရဲမခံနိုင်ဘူးပြီးတော့ຢာချင်းရရင်တို့ကပြေးပါတို့ကိုကြည့်ပေးပါဒီဘက်ကလေကိုလုတ်ပြီးတော့တို့ရတဲ့ဆံကြီးတပါးတွေထွက်လာတဲ့အခါကျတော့မှတင်းတို့ကလာပြီးတော့ဝယ်ကြဖို့လို့မခံနိုင်လို့အကြာနာပေါ့လေပြောကြအဲဒီကနေပြီးတော့စကားကလေးကတယောက်နဲ့တယောက်လှုပ်ရမ်းထိုးကြအနံ့အဲ့ကျပြောကြနဲ့စီစီပိုးပိုးပြောကြနဲ့နောက်ဆုံးတော့ဘာတွေဖြစ်လာတယ်လို့ဆိုတော့လေသမားတွေချင်းချင်းတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်ငုံနေအဖြစ်ထိကြည့်တော့အုတ်တုတ်တဲ့မင်းတွေအစီထိကြအုတ်တုတ်တဲ့မင်းတွေရဲ့မျိုးရည်တွေအစီထိကြကြည့်တော့စကားပြောလာပုံရ။တောင်းလူလေဓမ္မကြီးတွေကနေပြီးတော့သူတို့လေယာဉ်ကိုထိကြနေကြတော့တိုက်ကြိုးကြီးဆံရအမတ်တွေတိုက်ကြိုးကြီးဝန်ကြီးတွေတောင်းကြပြောကြတိုက်ကြိုးကြီးဝန်ကြီးတွေကနေပြီးတော့သူတို့ဆံရမင်းတွေမင်းတို့ရာဂါတွေကိုပြောကြတယ်။စကားတွေကဘယ်လောက်ထိတွန်လာကုန်လဲဆိုတော့တပိလာရုပ်လေဓမ္မတွေကလည်းပဲကောလိယမင်းသားတွေကောလိယတက်တာလူတွေကိုပြောကြတယ်မင်းတို့လိုအမျိုးမျိုးတွေကအမျိုးရဆင်းတက်လာတဲ့မင်းတို့လိုလူသားတွေကငါတို့များမလေးမခံပြောလို့မင်းတို့လိုလူသားတွေငါတို့ကဘာမှမလုပ်ပါတော့နဲ့ဆိုကြတယ်မျိုးရခိုက်ပြီးပြောကြကောလိယမင်းကြီးတော်ရဲ့မုံရင်းကဒါကြီးမင်းတွေကဒါကြီးမင်းမျိုးတွေတော့ဆိုတော့လည်းပဲဟိုးကိုယ်ရမကောင်းကိုယ်ရရတာရှိလို့ကိုယ်မကောင်းလို့တော်တော်စံ့ပြထားတော့ဒါကြောင့်မင်းမင်းတစ်ယောက်ကကြာပြီးတော့ကလောကင်ကအရက်ကြီးပြုတ်သွားရင်တော့ပျောက်ကင်းလာခဲ့လို့သူကကြာပြီးတော့ဆင်းတက်လာခဲ့တဲ့သူတွေကိုကောလိယအနေအမျိုးအနေများလို့ဒီလိုပောက်ပွားလာခဲ့တဲ့အကြောင်းထုတ်ပါသေးတာရှိတယ်ကိုပြီးတော့အဲ့ဒါအခြေခံပြီးတော့ဒီဘက်ကအနာတိကရောဂါတိကမျိုးရတိကပြီးတော့မင်းတို့အမျိုးတွေကပောက်ပွားလာခဲ့တဲ့သူတွေအမျိုးမျိုးတွေနဲ့နရီနဲ့ဖက်ပြန်ပြီးတော့ငွေဆိုင်မနေခြင်းကိုဟဲ့လို့ဒီလိုခုခါကြောက်ကြတော့ကိုယ့်ကလည်းတစ်ခါပြန်ပြောကြတယ်တပိလာရုပ်နေပြီးတော့တားတယ်ငင်းလို့
ခိုးပရိသန်တွေငွားပရိသန်တွေနဲ့မချကိုယ်နမအရင်ကိုယ်နမဝင်ကိုကိုယ်နမအရင်နေနဲ့ကြံပြီးတော့လက်ထက်တဲ့မင်းတို့ပရိသန်လူသားတွေနဲ့ဘုရားကောဘာကြီးလို့မင်းတို့ဖြစ်နေရမလဲလို့ကြံပြီးတော့ပြောကြဆိုကြဒီဘုရားရှင်ရဲ့ဆိုတော်မျိုးတော်တွေတပိလာရုပ်ပူဇော်တာများတော့အချင်းသူမျိုးနဲ့လက်ပတ်တာလေးအမှန်ပေါ်တယ်ကိုမောင်နှမဝင်ကိုမောင်နှမတင်မတင်ကိုနှောင်းကိုမကိုကိုအရင်အဲ့ဒီလိုပြန်ပြန်ပြီးတော့လက်ပတ်တာတွေကိုဥပဒ်ကလည်းပဲပြိဿာနေနဲ့မချတဲ့လို့ကမောင်နှမချင်းပြန်ပြီးတော့လက်ပတ်တော့အမျိုးအစားဖြစ်တော့ကျင်းလို့ပြိဿာနဲ့နူးတဲ့လူတွေပြိဿာနဲ့ဘာမှမချတဲ့လူတွေနဲ့ဟိုပတ်ပြန်ပြီးတော့ငန်းတိုင်းမျိုးကိုမလိုဘူးစာတကင်ပေါ်လေးတစ်ဖက်နဲ့တစ်ဖက်ပြောရဆိုကြတဲ့ဇာတ်ရတာတော်တော်ဖြစ်ပြီးခေါက်ကြပြောကုန်ကြတော့ဒီဇာတ်ရတာတကယ်ကျနေခဏကလေယောက်ျားကြီးဖန်ရအမတ်ပြီးမင်းနေမင်းသားတွေမင်းတွေအဖြစ်ကြောက်ကုန်ကြပြီးတော့တစ်ဆက်နဲ့တစ်ဆက်အကြီးအကျယ်မျိုးရောတောင်းကြည့်တဲ့ကာလတစ်ဆက်နဲ့တစ်ဆက်အကြီးအကျယ်ရံဝဲကြီးရောက်ဝဲကြီးထိုးဝဲကြီးဖြစ်လာကြတပ်ဖို့ရောက်လိုက်တဲ့ပေါ်ကြီးတက်တင်လာကြဒီလိုနဲ့တပည့်ကြီးကြည့်ကြလိုက်တာတစ်ခါနဲ့တစ်ခါအသိစိတ်ပါပြီးတော့စစ်ပွဲကြီးဆင်းရပေါ်လာ။အဲ့ဒါငြိမ်လက်ကြည့်တာဒီမှာစစ်ပွဲကြီးဆင်းရပေါ်လာ။အသိစိတ်ကြည့်ပြီးတော့နှစ်ဆက်စလုံးပေါ်လူစိတ်ကြီးအလက်နဲ့အာရှိရုံနဲ့ထွက်ပြီးတော့လာကြ။အဲ့ဒီဒီမှာဘုရားရှင်ကိုယ်တော်မြတ်ကတာဝတိနေပေါ်မှာတော့မကြောင်းပေါ်ရတာနေတော့ဘုရားရှင်ကြီးနာမည်ကျော်သောကိုယ်တိုက်တဲ့တ attva ရေမြရတွေကြာပြီးတော့မြို့ကတပ်ကြီးတို့ညာတော့ဆုံးဆက်ဆန့်ကျဲပြီးတော့ထိလိုက်တဲ့အခါမှာအဲ့ဒီသူတော်မြို့တော်တွေသွားပြီးတော့ငင်းတဲ့ညာထဲမှာတင်လာတဲ့အဲ့ဒီဘုရားရှင်ကိုယ်တော်မြတ်ဟာငါပြချင်းချင်းအကျိုးရှိနိုင်ကြလားမရှိနိုင်ဘူးလားအတက်ကြီးရဲ့အကြောင်းအရာတွေသင်ပြီးတော့အကျိုးရှိနိုင်တာတွေငင်းတော်မူလို့ဘုရားရှင်ကတောင်းရင်ကြီးရနေပြီးတော့နှစ်ပတ်သောသူတော်မြို့တော်ဖြစ်ပြီးတော့ထိတက်လာတဲ့ကြာအဲ့ဒီရောကမြင်လို့အလေလိုက်ကနေပြီးတော့ကောင်းဝင်ခွင့်ရကြလာတော်မူပြီးနှစ်ပတ်သောစစ်ပြည်တော်တွေလန့်ထွက်သွားအောင်ဆိုပြီးတော့ပထမဆုံးအမတန်ညိုပေါင်းတော်ရောင်ကြီးတော်ကိုဖျက်လိုက်ညိုပေါင်းတဲ့ရောင်ကြီးတော်ဖျက်လိုက်တဲ့ဆိုရင်လည်းအဲဒီနှစ်ပတ်သောစစ်ပြည်တော်တွေဘာမှတယောက်နဲ့တယောက်မမြင်ကြတော့တော့ဒါကြတဲ့အရောင်ကြီးမဲပေါင်းပြီးတော့မျိုးလို့ဒီတိတ်လို့ဒီလိုမောင်ပေါင်းနေတော့အယောင်လေးပွားပြီးတော့ပါဝင်ရင်းလည်းမမြင်ရတရားနဲ့တရားလည်းမမြင်ရတော့အောင်ဖြစ်သွားတော့အကုန်လုံးနှံ့ထိတ်သွားတော့အဲ့လိုနှံ့ထိတ်ပြီးတော့ဗာကျက်တာလဲဘယ်လိုလဲခါနဲ့ဆိုပြီးတော့အလန့်ငကြမ်းနဲ့ကိုယ်စိတ်မတူရနောက်မဆုံးရနဲ့ဖြစ်နေကြတဲ့အချိန်မှာဘုရားရှင်ကတော့မြတ်ကစူရယံရောလို့ခေါ်တဲ့ဘာဝဝင်အမတန်စိတ်ကိုကြီးမှုစေတတ်တဲ့ယံရောအမတန်ကြီးလန်းတောက်တာတဲ့ယံရောကိုပြစ်လိုက်ကြတယ်အဲ့ဒီလိုရောင်ကြီးရပြစ်လိုက်တော့မှခုနကမဲပေါင်းမျိုးပေါင်းလို့တဲ့ရောင်ကြီးတွေပျောက်သွားပြီးတော့ဝါလာဝင်ဝင်ကျွေးဆင်းတဲ့လုံးတဲ့ရောင်ကြီးတွေဆာလာလာပြီးမြင်ရပြီးတော့ဒုံးနဲ့တူလုံးမြင်ရအဲ့ဒီရောင်ကြီးတွေကလာတယ်ဆိုတာလည်းပဲမြင်ရရလို့ရောင်ကြီးရတော့လာပြီးတော့ကြည့်လိုက်တော့မှဘုရားရှင်ကိုသူမြင်ရရအဲ့ဒီလိုမြင်လိုက်ရတော့ဆိုရင်တော့သူတို့အာသူဘုရားရှင်ကြွားလာပြီဘုရားရှင်တော်ကြောင့်ပြီလို့ကြွားလာပြီဧကနာဘုရားရှင်ဟာတိုးရအကြောင်းကိုပြုလုပ်ကြလာတော်မူတာပဲလို့ဆိုပြီးတော့စိတ်တွေဟာမလို့ကတိုက်မဖြစ်ဆိုင်မဖြစ်တတ်မဖြစ်တတ်မဖြစ်နဲ့ဆိုတော့စမ်းနေတဲ့စိတ်တွေပျောက်သွားပြီ။ပထမဆုံးနှံ့ပျောက်သွားကြတော့ပျောက်သွားပုံ။အဲ့ဒီနှံ့လာရနေပြီးတော့ခုအမတန်ဒီလိုဝေယာကြည့်လို့ဝေယာဖြစ်တဲ့ရောင်ကြီးတွေကတစ်ဆင့်တက်ပြီးတော့မိမိတို့ရဲ့ခြေတော်မျိုးတော့ဖာကြရခြင်း၊ဆရာတခင်ကိုပြုမြင်လိုက်ရတော့ဆိုတော့အမတန်အားတယ်ပြီးတော့ဘုရားရှင်ရှိပြီးတော့အားလုံးအာရုံတိုက်လာကုန်ပါ။အဲဒီမှာဘုရားရှင်ကမြတ်ကအဲဒီရောမြင်းမျိုးရဲ့စံပေးတဲ့တောင်ပေါ်မှာဆင့်တက်တော်မူလာတော့အဲဒီလိုဆင့်တက်တော်မူလာတဲ့ကိုယ်ကအားလုံးလက်မတူချပြီးတော့ဘုရားရှင်ကအကုန်လုံးစီရင်ပြီးတော့ရောက်လာကြကုန်ပြီ။တိုက်လာတော့မှဘုရားရှင်ကမြတ်ကမင်းသားတို့တဲ့ဘာကြောင့်ဒီရောက်ရောက်လာကြကုန်သနည်းနေတော့။ဒါကတော့ငါလည်းမရဘူးလေ။ဆိုတော့ဘုရားရှင်သိပြီးသားဆိုတာလည်းတို့သဘောပေါက်နေတာဆိုတော့မနဘာဗျာတတိတော်တို့အစားတော်အကြောင်းကြောင့်ရောက်လာကြဝင်မဟုတ်ပါစစ်တပ်ရန်အတွက်စီဝင်ရောက်လာကြခြင်းသိကြပါကုန်ပြီခရားရပါခင်ဗျာဘာအကြောင်းကြောင့်စစ်တပ်ကိုစစ်တော်လာကြကြတယ်လို့မျိုးညာဒီတတိတော်တို့ဝေဘောအကြောင်းကြည့်ပြီးတော့စစ်တပ်ကိုကစစ်ပွဲကြီးဆင်းနေဖို့ရစစ်တော်လာကြပါလေခရားခရားခင်ဗျာမင်းရတော့တင်းအဲ့ဒီဥဒကံကြီးကဘလောက်တန်ဖိုးရှိတယ်ကော
မင်းသားတွေကအမင်းတွေကတန်ဖိုးရှိပါတယ်ဗျာအမင်းတွေကတန်ဖိုးရှိပါတယ်ဗျာမင်းသားတွေတဲ့မြေကြီးကဘယ်လောက်တန်ဖိုးရှိတယ်မင်းသားပါဗျာညာကတန်ဖိုးရှိပါကြောင်းပါဗျာမင်းသားတွေအဲ့ဒီမျိုးကိုအသေးရတဲ့လူကအသေးရတဲ့မင်းသားကဘယ်လောက်တန်ဖိုးရှိတယ်ဘုရားသင်္ကန်းမေးတော့မင်းသားပါဗျာမျိုးဝေဆိုးရတဲ့လူကမျိုးဝေဆိုးရတဲ့မင်းသားဟာအသေးမပြတ်နိုင်အောင်တန်ဖိုးရှိကြပါဦးနီးဆရာဒီတော့ဘုရားသင်္ကန်းမင်းသားတို့အသေးမတန်တဲ့မျိုးဝေအကြောင်းကိုဒီတကလာအသေးမပြတ်နိုင်အောင်တန်ဖိုးရှိတဲ့လူသားအရှင်ချင်းအတူမကြမ်းနဲ့အောင်တန်ဖိုးရှိတဲ့လူသားဆိုတော့မင်းအရှင်ရဲ့စိတ်ချင်းကြတယ်ဆိုတာနဲ့လေလျောက်တာကောင်းရသေးရဲ့လားလို့မေးလိုက်တော့ငါတို့ကလည်းပဲဘောရအရှင်ကြီးပြေးနေကြပုံကြီးဘုရားရှင်ကူရရတယ်ဆိုတော့ကတယောက်နဲ့တယောက်လည်းပဲအမျက်ပြေးပြေးအမှားရင်းမြင်လာကုန်ကြပြီဖြစ်တော့အခုဘုရားရှင်ကိုယ်တော်မြတ်ကမေးလိုက်တော့စကားကလည်းပဲစိတ်ထိတ်ထိတ်မေးလိုက်ပြီဘာမျက်တံဖို့မရှိတဲ့အမင်းငယ်ကတံဖို့ရှိတဲ့ရေကိုအကြောင်းပြုပြီးတံဖို့မပြတ်နိုင်တော့အောင်ရှိတဲ့လူကအချင်းချင်းပြစ်ချင်းတတ်တတ်ကြမယ်ဆိုရင်လည်းဒါတင့်လျော်တော့အလုလာမတင့်လျော်တော့အလုလာကောင်းတော့အလုလာမကောင်းတော့အလုလာလုတ်တဲ့တော့အလုလာမလုတ်တဲ့တော့အလုလာလို့မေးလိုက်တော့အားလုံးပဲဘုန်းခံကြရတော့ပေါ့လေတပည့်တော်များမှားကြပါတယ်ဆရာမှားကြပါတယ်ဆရာလို့ဆိုတာကသူကဘင်းကအရင်မှသူ့ကိုဆက်ပြီးတော့မင်းသားတို့တဦးနဲ့တဦးရန်ညှို့ထားပြီးတော့ကိုယ့်ရဲ့ကြုံရတဲ့အခိုက်ကလေးမှာတန်တရာပစံစီလန်းကြီးမှာသူမတော်ဘူးမျိုးမတော်ဘူးဆိုတာကတော့မှမရှိဘူးလို့မရှိတဲ့လောက်ရှားကြတဲ့တပ်တော်ရီမှာယခုဒီဘက်ဒီဘုရားမှာတင်လို့တော့တာဝီရကညာတော့အငြိအနယ်တွေလာပြီးတော့ဖြစ်ကြတော့အပန်းညီရနာတော်တွေဖြစ်ကြပါလေကနေဒီဘုရားမှာဒီရေလေးအကြောင်းပြုပြီးတော့ဒီရန်ကြီးဒီကျော်ပွဲကြီးနဲ့ဒီရန်ကိုစကြကြရင်ဒီရန်ညို့ဟာဒီတခဏကမကဘဲနဲ့ဒီတက်တွေပါတော့ပြီးတော့တဏ္ဍာရာလုံးတဦးနဲ့တဦးတစ်ခွနဲ့တစ်ခွရန်ကတွေမပြေတဲ့နဲ့ရန်ကတွေပြေပြီးတော့နေရတယ်ရန်ကဆိုတာပြေအောင်မလို့ရဘူးရန်ကတူစီရတယ်ဒီလိုမဟုတ်ဘဲနဲ့ဘာမဟုတ်တဲ့အကြောင်းလေးတရားအကြောင်းကြည့်ပြီးတော့တဦးနဲ့တဦးရန်ကတွေမိုးမိကြလို့ရန်ကဖြစ်သွားတဲ့ဆိုရင်ကဘာမပြေအောင်တဏ္ဍာရာလုံးအဘေလာမဆုံးမဲ့ရံကြရင်လုံလာသေးလားမရတော့တယ်လို့ဆိုပြီးတော့ဖန္ဒနောက်ကြဆိုဘောရကင်ကဟောတော့မူလဲမင်းသားရေသိရဗာရဏတိကြီးမှာကျမရာမင်းစီနာဥဒုံမင်းလုံးနေတော့ကမှာအဲ့ဒီဗာရဏတိကြီးရောအနည်းဘုဒ္ဓတိကာမလို့ပြောတော့ယောဂိတရားရှိအဲ့ဒီယောဂိတရားမှာလက်ဓမ္မဖြစ်တဲ့ဘုံနာကြီးတယောက်ကလည်းရှိအဲ့ဒီလက်ဓမ္မဘုံနာကြီးဟာတောရတေသားတွေရှားဝေးပြီးတော့ယထာလုံးပြီးတော့ရောင်းပြီးတော့အတံဘိုးဘန်းအောင်ပြုလုပ်ပါတယ်။ပုံမှာလုံသားကံသားလေးနာဆောက်ရောက်လောက်ထားပြီးတော့တော်တော့ကအသားတွေကောင်းလို့ရတာအသားတွေစားစားပြီးတော့ယထာလုံးရောင်းပြီးတော့အတံဘိုးဘန်းအောင်ပြုတယ်။အဲဒီလိုနဲ့အတံဘိုးဘန်းအောင်ပုံနာကြီးပြုနေတဲ့အခါမှာအဲ့ဒီဗာရဏတိကြီးရောအမေးပို့ကြပါတို့ဗာရဏတိကြီးရောအစ်မောက်ဖက်ပြီးကြာကြာမဟိမန္တတော်ကြီးမှာကျုပ်ဝင်ကြီးတကယ်လို့ရှိအဲဒီကျုပ်ဝင်ကြီးရဲ့အောက်မှာဘဲဝံတကောင်ကအမြဲတမ်းအစာကြားပြီးဟိုဒီဒီအစာကြားတောက်ပြီးတော့ပြန်လာတော့အစာမှဒီကျုပ်ဝင်ကြီးအောက်မှာဝင်ဝင်ပြီးတော့အရေးကိုနားနေအိတ်နေလို့ရှိပြီးတော့တမေအဲဒီတည်းကအောက်မှာနားနေကြအတိုင်းခဏအနာပြေတဲ့အနေနဲ့လျောင်းအိတ်ပြီးတော့နေတဲ့အစာအဲဒီကျုပ်ဝင်ကြီးဘောကတစ်တိုင်းတောက်တစ်ခုကတော်တော်တစ်ကြီးကြီးစိတ်တိုင်းတော်တခုကသူ့ဘာသူအလိုအလျောက်ပြတ်ကျွေကြပြီးတော့အဲဒီဝဲဝင်ရဲ့လေတင်းပေါ်မှာတော်တော်နာနာလေးကြလိုက်ရဲ့အဲဒီဝဲအဲဒီမှာဝဲဝင်ကတခါတည်းလန့်ပြန်ပြီးတော့ဖက်ကြည့်ဖက်ကြည့်ပြီးတော့လှည့်ကြည့်လိုက်တော့အဲဒီစိတ်တိုင်းကြောက်ကြီးကိုမြင်ရမြင်ရတော့သူကအထင်လွဲဒီကျုပ်ရဲ့မမရှိတဲ့ရုပ်ကစိုးကဧကန္တငါကိုတက်တက်တော်ကားတာပဲဒီကျုပ်ရင်းကြီးမှာလည်းရုပ်ကလေးကရှိတယ်။သူ့အနေနဲ့ကတော့ရှိတယ်မရှိတယ်အကြည့်ကြကြည့်ရင်မှသိမယ်ပေါ့။မသိတော့လည်းပဲရှိတယ်လို့ယူဆပြီးတော့ဒေသနာဒီဒီရုပ်ကလေးဟာငါ့ကိုတက်တယ်စော်ကားတဲ့အနေနဲ့ဒီတန်းကြောက်ကငါ့ပုံမှာတက်တယ်ချတာပဲလို့ဟော။ဉာဏ်ထုတ်ထားပြီးတော့နေဥပ္ပေါ်လေးဒါတော့ဖြင့်တစ်ချိန်ချိန်မှာငါပြန်ပြီးတော့လက်ဆက်ချိန်နိုင်ရမယ်လို့ဆိုပြီးတော့ဝန်းနေတာ
မာနနဲ့ဝိနည်းကကြံကျိုးနဲ့ဝဲအောင်ဟာဒီပြစ်ပင်ကိုပြန်ကလေးစားဖြူအပြက်ရှားပြီးတော့နေခဲ့အဲ့လိုအပြက်ရှားပြီးတော့နေရင်းနဲ့တနေ့တော့သူဟာအဲ့ဒီပြစ်ပင်ရဲ့အောက်မှာပဲခရိုင်းလိုပဲလာပြီးတော့လျောင်းကျက်ပြုတ်နေတော့ယခင်ကျက်ဆိုရတဲ့ဝတ္တကိကာမကယထာလှုပ်ပြီးတော့အပြန်ကိုဝါးချောင်းပြုတ်နေတဲ့ပုံသားကြီးဟာသူ့ရဲ့လှုပ်တာကိန်းတာလူလေး၅ယောက်နဲ့အတူတူအဲ့ဒီအမီးမန်းကနေပြီးတော့ဆက်ပြီးတော့တော့ရီဒါရီပောက်ကိန်းလေးခုန်လေးနဲ့ပေါ့ဆက်ပြီးတော့လာတာမြင်တော့ဝဲဝံကဟာအကွက်ပေါင်းတော့တွေ့ပြီဒီကနေ့သစ်တင်ခုမဲ့သူတွေရှိရမယ်ဒီလေးတွေစေတားကြတဲ့လူတွေရှိရမယ်လို့ဆိုပြီးတော့အဲ့ဒီဝဲဝံကြီးကထားပြီးတော့ပုံနှန်းနဲ့လာတဲ့လူအုပ်ကိုဖြီးပြီးတော့ပြောတယ်ဒီဓာရီဟာတော့ပူရီတော့ဝနာဘောကဒိဋ္ဌိဘုဒ္ဓံေတံမဧကာဟိကိဉ္ဒရုံစီတုမိတ္တိမထမတွားရီဓာရီဓမ္မရီပောက်သိင်းလေးခွန်လေးကြံတွဲပြီးတော့လာကြတဲ့ယောက်ျားအပေါင်းတွဲတဲ့ဝင်လာလိုက်ကြတာတဲ့ဘာတေသားညာဆက်ရှင်တောက်ရှင်လို့ပေတဲ့ပင်မျိုးကအလိုရှိလို့ဒီတော့တဲ့ဝင်လာကြပါတယ်ကျွန်တော်မေးတဲ့မေးခွန်းကိုကျေကျေပြုပြီးတော့ပြေကြကြစမ်းပါအုံးလို့သူကရှိနေလိုက်ပြန်လိုက်တော့ပုံသားကအော်အော်သွားတယ်လူတိတ်ဆန်ကစကားပြောပြီးလိုက်တော့လည်းဝဲဝင်ကြီးသူကတို့လို့ရှင်တော့အတားပဲသူကပြနိုင်တဲ့လက္ခဏာရှိတယ်ဘို့ကိုပဲသူကကျူကျူတင်းတင်းရှိပြီးတော့မေးနေပေါ်ရသေးတော့လို့ဆိုပြီးတော့အံ့ဩသွားတဲ့ပုံသားကြီးကပြန်ပြီးတော့ပြောတယ်ဒိဋ္ဌဝနာနိစရတိတမာနိဝိတမာနိသာဘုဒ္ဓံမေတ္တမဧကာယိဒိဋ္ဌရုံနိမိယတလံတော်ဝဲဝံနဲ့ကျင်းတို့ဝဲဝံဆိုတာတော်ကြီးတွေထဲမှာဟိုအဆုံးရောက်ပါတယ်တော့ကျင်းတို့ကတိတ်တို့လည်းပို့ပြီးတော့ရောက်ပါတယ်တော်နေကြီးတွေလည်းရောက်တယ်တော့အန်တောင်သိတွေလည်းရောက်တယ်ဖောက်တွေလည်းရောက်တယ်ကျင်းတို့ကစွန့်အောင်ရောက်ပါတယ်လေတော့တော်စီပါတယ်တော်စီပါတယ်ပြီးတော့ပြောကြမှာတဲ့တိတ်တို့ကယထာလို့ပြီးတော့တင်ပေါ်အောင်ပြရတဲ့သူတွေကယထာလို့ပြီးတော့တင်ပေါ်အောင်ပြရတာဖြစ်တော့ယထာကိန်းတို့ယထာကံတို့ယထာတောက်တို့လဲခြင်းတောက်တို့ဝတ္တအကွက်တကူလို့ဆိုတော့ဒါရီအကွက်ဒေတာမြတ်ကောင်းပါတယ်တဲ့ဒေတာမြတ်ပို့ပြီးတော့ကောင်းပါတယ်လို့မေးတယ်မေးတော့အကွက်ဆိုင်သွားတာဘောဝဲဝင်ကြီးကဒါလူကြီးနေတာဖြစ်တော့အဲ့ဒီကျုပ်ကညွန်ပြပြီးတော့အရဏံသက္ကနာဝိနံဣဒာနေဟိရသသသဒါဝန္တတေကံမနိယောအယံဟိပတိဖန္နနောပုဂ္ဂနာတဲ့အဲ့ဒီကုနာကျုပ်ကညင်လာတဲ့ကျုပ်ကတောက်ကျုပ်ကဟာလေတဲ့ကျင်းလူကျင်တဲ့ယထာအတွက်တောက်ခံနေယထာဇံနေယထာဇံနေယထာလူလို့ဆိုအကွက်တကူလေတဲတာတွေအတွက်လေတဲ့ယထာတရိယာတွေအတွက်တော့အကောင်းဆုံးတော့အကောင်းဆုံးတော့ဒီကျုပ်ကအကောင်းဆုံးတော့အဲ့ဒီတဲ့ကိုတင်လဲခုတ်ပြတောက်ပြီးတော့ယူသွားလို့ရင်းချင်းတဲ့အတွက်ယထာလူလို့တဲ့တင်အတွက်ဘာဝတတေကံမနိယောတဲ့ဒီတော့အတ္တဝဒအလုံးစုံကာမဏိယောအမှုလိုက်စံနေဘုဒ္ဓတိဖြစ်လို့မယ်အကောင်းဆုံးတဲ့အကောင်းဆုံးတဲ့ဆင့်ဆိုတော့အဲ့ဒီကျုပ်လားဟာအကောင်းဆုံးတယ်ဒါကြတဲ့ယောဂသူဘုံရောက်အောင်ကြံပြီးတော့ပြောလိုက်ပြောလိုက်တော့ယောဂသူကကြားတယ်လေအမိမာနေတာဖြစ်တော့ဩတော်တော်ဆိုးတဲ့ဝဲအောင်ပါလားငါကတမင်းသူပြန်တမင်းသူ့ကိုစိတ်တိုင်းထုတ်ပြီးတော့ဖိတ်ဆက်ဆက်တာလည်းမဟုတ်ပါဘဲနဲ့ငါ့ကိုအချင်းလဲပြီးတော့သူညာညှို့မပြေငါ့ကိုညာချနေတော့ဘူးတိုင်းနေသူတော်ကောင်းသူတော်ကောင်းသူတော်သူတော်မှာကောင်းကျသူကပါတိုက်ပါရင်မှာတော့ကိုယ်ကလည်းနားတိုက်ရင်ရှိတော့တာပဲလို့ဆိုပြီးတော့သူကလည်းမခံနိုင်တော့ဘူးမခံနိုင်တော့သူကယုတ်ကလေးကကြရရခင်းတွေကသူ့နေအောင်ထောင်နေပြီးတော့တနာကပုံနှန်းနဲ့လုတ်တာဒီသူ့နေတွေကဒီကျုပ်ကင်းအောက်ကနေပြီးတော့တွားရင်းနဲ့တိုက်ကြဘူးတိုက်ကြပေါက်ကြစရရတယ်အဲ့ဒီချိန်မှာယုတ်ကလေးကခင်းတွေ